ကျွန်တော်နိုင်ငံကိုလာနေတဲ့ကာကသူ့ရဲ့စိတ်ကူးစိတ်သားကိုညီမတို့ပြန်ပြီးတော့ရေးဆက်ပေးပါလို့တောင်းဆိုလို့တရှင်းဆရာမောင်မောင်ကြီးကမမလို့ပြန်ပြီးတော့ရေးသားခဲ့တဲ့အချိန်ဖြစ်ပါတယ်ကျွန်တော်နိုင်ငံရာသိမှုရှိလို့ဒီပြန်ပြီးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်နိုင်ငံကိုလာနေတဲ့မိသားစုတောင်ရဲ့ဒီတိုင်းရှင်နောက်ပြီးတော့ကျွန်တော်နိုင်ငံကပြန်လဲပြီးတော့စီယုံရင်းနဲ့ပတ်သ
Terima kasih.